လေအောင်အရှိကြတော့အာယုံနည်းနည်းပြားဒါအာယုံမပြားအောင်ကိုယ်တမာရီကိုကြီးတရားတော်အာယုံကြောက်မျက်စိရှိကြတော့တောင်ကြည့်ပြီးရောက်ကြည့်ညဆိုတော့မောင်းနေတော့ဘာမှမရတော့အာယုံကပြားနေလေခင်းကြတော့အာယုံကပြားဒါကြောင့်ကိုယ်တမာရီလည်းကိုယ်ထုတ်ဒီကကြတော့တဲ့တဘာဝလေးကြီးတလုံးချင်းနဲ့မိမိရင်ထဲမှာပြတ်ပြတ်သားသားနဲ့နားလည်လာအောင်ပေါ့မှတ်လည်းမှတ်ပေါ့ပြိဋိဘသံဃာဆိုတာတော့ဟောပြောလည်းများကြပါလေဖတ်ဘူးကြည့်ဘူးလည်းရှိကြပါလေဒါမျိုးလို့သူဖတ်ဘူးလားပဲသူနာဘူးလားပဲဆိုပြီးတော့မလေးမစားတဲ့မလို့နဲ့ဒီအချက်ကလေးကြီးပြတ်ပြတ်သွားဒီကလေရဲ့အချက်ကိုကောင်းမချက်ချပြီးတော့ဒါကိုတန်ဖိုးထားပြီးပြရတယ်ဆိုတဲ့အဓိပ္ပာယ်လည်းနားလည်လာဒါကြောင့်တမာရီကောင်းတာအာယုဇတ်သမဏေကပြသွားတာကတော့မြတ်စွာဘုရားကိုရောမြတ်အလောင်းတော်ကိုအတောင်120မြင့်နဲ့နန္တာချင်းပုံတက်မှာပြင်ပြီးတော့မာရမင်းများဟာပထမက4ယောက်မိတိုက်ကြမိစုရမလောင်နောက်တစ်ခါ4ယောက်တို့4ယောက်ဝိုင်းပြီးတော့မိတိုက်ကြတော့မိစုရတော့မလောင်ရအောင်မိမဆွဲဘူးဒါပေမဲ့စီးထုတ်လိုက်ဆိုတဲ့လောင်စာအမျိုးမျိုးဝိသုပစ္စည်းတွေထည့်သွင်းပြီးဆွတ်လည်းမိမဆွဲပါဘူးနောက်6ယောက်နဲ့မရတော့36ယောက်မာလာမင်းကအပြီးပြီးပဲမိဆွရကြတယ်ဒါလည်းမိမဆွဲပါဘူးအကြောင်းဒီလိုရှိမှာပဲလို့အကြီးကျယ်ဖြစ်တဲ့ရှင်လေးကကိုရောမြတ်ထံကြောက်ထားတယ်အရှင်ဘုရားမိတိုက်တော်လည်းမိရမဆွဲဖြစ်နေပါလေအကြောင်းဘယ်လိုထူးပါလဲလို့ကြောက်ထားလို့ရှင်လေးကကိုရောမြတ်ကပြန်ပြီးတော့မိတ်ကြတခြားကြောင့်မဟုတ်ဘူးတဲ့ရှင်လေးရဲ့အဖာများဟာလူလောကရှိစဉ်ကာတုန်းကတတ္တိယပရာဟုကဖြစ်တော်မူတဲ့မြတ်စွာဘုရားကိုရောမြတ်တတ္တိယပရာတော်ကြီးရှင်မတ္တဗကိုရောမြတ်အထူးဖြင့်ကြီးညိုတယ်အဲဒီအထူးဖြင့်ကြီးညိုတဲ့ရှင်လေးရဲ့အဖတ်တော်ကြီးတဲ့ပုဂ္ဂိုလ်များဟာဒီလိုအချမ်းမဲ့နတ်ပြည်နတ်ကောဖြစ်တော့၎င်းနတ်များကငါတို့ကြီးညိုတဲ့ရှင်မတ္တဗကိုရောမြတ်ကြီးရသော်ရကိုရောမြတ်အလောင်းတော်ကိုနောက်ဆုံးအနေအချင်းမဖူးမြင်ရသည်မြတ်ဘယ်လိုနည်းကမိလောင်ခြင်းမပြုနိုင်ဘူးလို့မိမလောင်ပါစေသားလို့အဋ္ဌံထားလို့မလောင်တာလို့ရှင်မတ္တဗကိုရောမြတ်လည်းမြတ်စွာဘုရားကိုရောမြတ်ဖူးမြော်အောင်ဆိုပြီးတော့ကြွလာတာနောက်ပါသင်္ကန်း900နဲ့အခုတော့ပါဝါကြီးဥယျာဉ်တွင်ရောက်နေတယ်လို့အရှင်ဘုရားကိုရောမြတ်ကဒီလိုမြင်ကြရင်ပဲဒီမှာအာရုံပြုကြတယ်ရှင်မတ္တဗကိုရောမြတ်ရဲ့ဂုဏ်သတင်းစကားကိုကြားရတဲ့ပုဂ္ဂိုလ်များလည်းပဲတချို့လည်းဖူးတယ်မြင်ပြီးတယ်သိပြီးတယ်တချို့ကလည်းခုမှပဲကြားပြီးတယ်အဲဒီလိုကြားပြီးတော့ထူးခြားခြားဖြစ်နတ်များတောင်ပဲကိုရောမြတ်ကြီးရဲ့အလိုလိုက်ရတယ်ဘယ်လိုကိုရောပါလိမ့်ဘယ်လိုတတ္တိယပရာဟုကပရာတော်ကြီးပါလိမ့်ရှင်မကတ္တဗဆိုတာဖြူကလားညူကလားအယပဲစီကလားအယပဲပြိကလားဘယ်လိုပုဂ္ဂိုလ်လဲလို့သမဏမြင်တွေ့နေတဲ့ပုဂ္ဂိုလ်တွေကလည်းအမျိုးမျိုးဒါကြောင့်ရှင်မကတ္တဗကိုရောမြတ်ပါဝါကြီးကနေပြီးတော့ကြွလာတယ်လို့သတင်းကြရင်ပဲလမ်းပြင်းတဲ့ပုဂ္ဂိုလ်ကပြင်းလို့လမ်းခင်းတဲ့ပုဂ္ဂိုလ်ကခင်းလို့ဒီလိုပဲအမျိုးမျိုးတွေပြင်းတဲ့ဆင်းတဲ့ပုဂ္ဂိုလ်ကပြင်းဆင်းလို့ခရီးကြည့်ကြညော်မှန်းရကိုရောမြတ်ကြီးဒီလမ်းကကြွလို့ပဲနောက်ပါသင်္ကန်း900နဲ့တော့ဟိုလည်းရှင်မကတ္တဗကိုရောမြတ်ကြီးလည်းပဲရဲ့ဥယျာဉ်တွင်မှာနေခိုးနေတဲ့နေအမနာပြည်ခြင်းလို့နေခိုးနေတဲ့အခိုက်အတန့်မှာပဲအာဇီရဲ့တေဝရုံးတယောက်ကရသော်ပြကိုရောမြတ်ပြိဋိဘံစံတော်မူတဲ့ပွဲမှာနတ်များရွာသွန်းတဲ့မန္တာရောနတ်ပန်းကြီးခီးလို့မိုးလို့သူကလည်းပါဝါပြီးအသွားလို့ဒီမှာကတော့ဆန္ဒလိုင်းကနေမဲ့ဟိုကလာတဲ့အာဇီရဲ့တေရုံးဟာဒီနေပြီးကားလာတဲ့မန္တာရောနတ်ပန်းဟာလူကြီးမှာအခါခွက်လက်မှာပေါ်တဲ့ပန်းမျိုးကိုရောမြတ်ကစဉ်းစားဒါအကြောင်းကြောင့်ဒီပန်းရတယ်ပါလိမ့်ဒီကြောင့်ဒီပန်းပါကြောင့်လူကြီးကြပါလိမ့်အကြောင်းကြီးရှာတကူဣတိကရှိသောပုဂ္ဂိုလ်များဖန်တီးတွေနဲ့ကြရတဲ့သို့မဟုတ်ရင်မြတ်စွာဘုရားကိုရောမြတ်အလောင်းတော်များပြိဋ္ဌိရင်နေတဲ့အခါလဲကြရတဲ့ဖွားနေတော်မူတဲ့အခါလဲကြရတဲ့ဒီပန်းမျိုးသို့မဟုတ်ဘုရားအဖြစ်ရောက်တော်မူတဲ့အခါလဲပဲဒီပန်းမျိုးဟာလူကြီးရောက်တတ်ကြရတာဓမ္မစကြာဟောတဲ့အခါလဲဖြစ်တတ်ကြတကူญာရိယာကြတဲ့အခါလဲဖြစ်တတ်ကြဒါမှမဟုတ်လို့ရှိရင်အာရုသင်္ခါရလွတ်တော်မူတဲ့အခါလဲရွာတတ်ကြကြတတ်ကြဒါမှမဟုတ်ပြိဋိဘံစံတော်မူတဲ့အခါလဲကြတတ်တယ်
ဒီကြောင့်ဒီဆက်ပြီးတော့ဒီလိုချစဉ်းစားဝေဖန်ကြည့်ကြတော့လည်းတကောအိဋ္ဌိကကြီးတဲ့နတ်များဖန်ပြီးတာလည်းမဟုတ်ဘူးအလောင်းတော်များပဋိပရိယူတယ်ဆိုတာလည်းလွန်ခဲ့ပြီအလောင်းတော်များပွားတယ်ဆိုတာလည်းလွန်ခဲ့ပြီအလောင်းတော်များဖျားကြည့်ရောက်တယ်ဆိုတာလည်းလွန်ခဲ့ပေါ့ဒါတွေသိသိပြီးစဉ်းစားကြအကြောင်းမို့တော့ဒီလိုကြတရားဟောတဲ့အခါလည်းလွန်လာပေါ့ဒီနေ့ဆိုတော့ဘုံဘုံတော့တကူကြာကြီးကပြတာလည်းလွန်ခဲ့ပေါ့အာရုသင်္ခါရလှစ်တာလည်းလွန်ခဲ့ပြီဒီကန္တမြတ်စွာဘုရားကိုရောမြတ်ပြိဋိဘံစံတော်မူတာနဲ့တူနေရဲ့အာယုတ်တေတော်အနိဗ္ဗာန်ရောက်ရင်တော့ငါမေးလိမ့်မှာပဲဒီအတိုင်းဒီကနေထယံမထနဲ့ခရီးမကြည့်နဲ့မေးခဲ့တော့မြတ်စွာဘုရားကိုရောမြတ်ကြီးကိုမယူတရားမလေးစားရောက်တယ်ဒါကြောင့်အာယုတ်တေတော်မင်းဖြစ်လင်ကစားဒီပြောတဲ့ဖယားဂုံတရင်ငါယူဒီချင်းတင်းတယ်လို့မတော်ဘူးဆိုပြီးတော့မြတ်စွာဘုရားကိုရောမြတ်ကြီးနဲ့တော်မူတဲ့သူတို့သင်္ကန်းကြီးများကြာကြာနာနာသဘယ်ပြန်တော့လက်ဥပါစီတို့အနည်းရောက်လာတဲ့အာယုတေတော်မေးတယ်အတင်အာယုကဘယ်ကလာခဲ့ကုတ်တင်တော်ကြီးကလာခဲ့ငါတို့ရဲ့ဆရာဂေါရမမြတ်စွာဘုရားကိုရောမြတ်ပြင်ပြီးဘူးလားသိပါရဲ့ကြားပါအခုဂေါရမမြတ်စွာဘုရားကိုရောမြတ်ပြိဋိဘံစံလို့9 ရက်မြောက်လို့အဲဒီမှာရွာချတဲ့မန္တာရဝနတ်ပန်းအကျွန်ုပ်ဆောင်းလာတာပဲဒီလိုပြောတော့နောက်ပါသင်္ဃာတွေပုထုဇဉ်လည်းပါရဲ့သောတာပန်လည်းပါရဲ့သဂရဂံလည်းပါရဲ့အနာဂံလည်းပါရဲ့ယဟန္တာလည်းပါရဲ့ယဟန်900အဲ့ဒီထဲမှာအနာဂံယဟန္တာပုဂ္ဂိုလ်များသာလျှင်မြတ်စွာဘုရားကိုရောမြတ်ပြိဋိဘံလာတော်မူတယ်ဆိုတဲ့အကြောင်းကြားပြီးတဲ့ဒီတိုင်းနဲ့ဓမ္မသာဝေကယူပြီးတော့လိခံတော်မူနေကြပုထုဇဉ်ဖြစ်တဲ့ပုဂ္ဂိုလ်များသောတာပန်ဖြစ်တဲ့ပုဂ္ဂိုလ်များသဂရဂံဖြစ်တဲ့ပုဂ္ဂိုလ်များကတော့ဖြစ်မြတ်စွာဘုရားကိုရောမြတ်ပြိဋိဘံစံတော်မူတယ်လို့ကြားလိုက်ရင်လည်းထောက်ရတရားမရဘဲနဲ့ကြိုက်ကြီးတင်နေတဲ့ပင်မစွာငိုကြွေးကြမြေကြီးလူးလက်ကြီးငိုကြွေးကြဒီမှာကတော့ကိုရောမြတ်လည်းဒီညာတရားတက်လို့ဆုံးမတော်မူရဲ့အဲဒီလိုငိုဝဲကြီးဆင်းနေတဲ့အချိန်ခါမှာအာတုမကြီးကပါလာတဲ့သုဘယဟံကြီးမယဟံဖြစ်အဲဒီသုဘယဟံကြီးကငိုဝဲကြီးဆင်းနေတဲ့အလဲကထပြီးတော့ငါရှင်လို့မငိုကြွေးကြနဲ့ဘာငိုကြရှိတယ်အခုမှငါတို့ဒီခေါ်မှမြတ်စွာဘုရားကိုရောမြတ်လက်တွင်းကလွတ်ကြအခုမှလွတ်လိုက်ရတယ်ခေါ်မှရှိတဲ့အခါတော့ငါတို့ကိုဖြည်းဖြည်းနှိမ့်ဆက်လာရဲ့ဘယ်ရင်မလုပ်ရဘူးဘယ်ရင်လုပ်ရမယ်ဘယ်ရင်မကျင့်ရဘူးဘယ်ရင်ကျင့်ရမယ်တဲ့အမျိုးဥတွေအရာတွေထုတ်ပြီးတော့ငါတို့ကိုအမြဲတည်းနှိမ့်ဆက်ညှင်းမှန်းလာတာအခုတော့ဂေါရမပြိဋိဘံစံတယ်ဆိုတော့ငါတို့လွတ်လိုက်ရပြီငါတို့လှုပ်ခြင်းလှုပ်နိုင်တယ်မလှုပ်ခြင်းနေနိုင်တယ်ငါတို့ကြက်ရင်လှုပ်နိုင်တယ်မကြက်ရင်မလှုပ်နိုင်မလှုပ်ခြင်းနေရဒါကြောင့်အခုမှငါတို့ချမ်းသာရရတယ်စိတ်သာရတယ်ငါရှင်တို့မငိုကြနဲ့ဒီကယဟန်ကထားပြီးတော့ပြောရှင်မတော်တော်ကိုရိုနာကြီးဒီကဘောင်းနဲ့ကြားလိုက်ရင်ဘယ်နဲ့ဖြစ်မိမိရဲ့အလဲနှလုံးမှာနာမူမေနနဲ့ရိုက်လက်ပြီးတခဲ့ဘူးတနည်းမိမိဥသိမ့်မိုးခြင်းညာကြပြီးတခဲ့ကိုရိုနာအထူးဖြင့်တုံ့လို့ထောက်ကြတော်မူဒါကြောင့်စိတ်ချင်းဘယ်လိုဖြစ်ကြလဲမြတ်စွာဘုရားကိုရိုနာငါတို့ရဲ့ဆရာဖြစ်တော်မူတဲ့မြတ်စွာဘုရားကိုရိုနာဒီလူနာဇမတ္တတော်တို့အကျိုးစီးပွားများစီခြင်းအကျိုးမှာ45ဝါကြာနေရကာလပတ်လုံးဓမ္မရေးအမျက်ရှိတိုက်ကြွေးပြီးလို့အခုပြိဋိဘံစာယူပြီးလို့စီစဉ်နဲ့လူတော်အလောင်းတော်မြတ်မှာမပြောက်သေးဘူးမကွယ်သေးဘူးတဲ့ကိုရိုနာရဲ့ကျေးဇူးကိုခြေပမဲ့ပုဂ္ဂိုလ်ကိုရိုနာရဲ့ဂုဏ်ကျေးဇူးနဲ့တဲ့ရလို့စကားကိုဖူမဲ့ပုဂ္ဂိုလ်ပေါ်လာပြီတဲ့အတော်ကြီးရဲ့ပြီးခံကြတယ်အခုနေများဒီအာတိမပြည်တာပြပါရဟန်းကြီးမြင်တော့ပစိုးစုကိုအဝိထိုင်ပြီးတော့အုတ်ခေါင်းနဲ့ကြာပုံပြီးလွှတ်လိုက်ရတယ်ဒီလူများလုတ်ကြံတော့လဲဘယ်လိုဖြစ်မလဲအာလုံးတော်လူများကဲ့လိမ့်မယ်ရှင်ဂေါရမတပည့်ဖန်းနေသူရဲ့ဆရာဖြစ်တော်မူတဲ့ဂေါရမပြိဋိဘံစံဃာစရှိသေးတယ်ငင်းခုန်မှုခိုက်ရန်ချင်းမှုမပြည့်စုံမှုတွေပေါ်နေပေါ်ဒီလူငယ်တွေကနှိမ့်ဆက်ဆိုတဲ့အတိုင်းသက်ကြီးဝါကြီးပုဂ္ဂိုလ်များဖြေကြီးဝါကြီးဆိုတဲ့ပုဂ္ဂိုလ်များဖြေငယ်ကိုနှိမ့်ဆက်ဘလူပြုနေခြင်းလို့အဲဒီလိုလူများကဲ့ကြအကြောင်းဖြစ်လိမ့်မယ်လို့
Coronaziniama, a Tutti new radio, sleep can share on me. Davide, the case I had to Milum Gibule. Laga Buga Yalo, Naga Corona, continue Matena Pugumia, a Junior Pugumia. Turori, a bit of Coesido, and Timala, a Tendai. Naga Corona, Nana, you say feeling, eh? He then Milo, Matori. The same is Yama. The Boguri, Maslam moving. The Boguri, I am Masu Song, me, I am Mamiari. You being Vito. Yagaya Corona, all of it. No, a bit in my windy to the no go the brick at the Yari. We don't do the seed of Mania, the proof here, Jolon with the case. A pillar flew a bit in my windy to the even around the Nagaya Corona, a Somaroi. Idiari will see and in go tune, to the point. Leader a day and the other thing I not be my way. When I didn't have a figure at Jagida, David and Hugo got two of the Babugum and Java. When I knew this Ika, Daniel made a change the only thing at a Changaro. Every power be in and they number thing and they were cooking out. Kimagaba Corona Juala. Juala, they are cooking out, Gibia, Dunia, Leva. Corona Juala, the same wine video. Puja, Mioja, Julia, Edro, Codina, Jima, Yaga, Kajaro, Yakaja, Corona, Alando, the entire Nia Yong, Corona Chuala, Bido, Leia, Dumba, Le, Bido, Poo, Leia, Duma, Le, Pure, Kajaro, Sajan, Bene, Army, Corona, Yenidoma, Namapula, Namia, Corona, Rabia, Corona, the Prendi, and Stanley Rock. Saya leh domba sli kuli de kama, sejak masih ada di bekaro apa dia gurunya ya, okong dia yang dia, dia karo apa dia gurunya ya, agak dekang go sound dia cikgu selek nane bisu namure, puaro dia yang dia, hari puaro dia ya jauh dia saja ro, gurunya jile, sama nariga julu, naruye siapa tu muda saja gurunya jile. Puaro asoma nama pula ya legend yendema macama da tebiro Seroda Damava Winzarum Seroda Damava Winzabiro Alaya Gurunya Aganda Town Sound they are secret selection and a fusion mure Puaro asomudi Nai Oko Atene Kiva Zirali Ginia Dedan Tali a Dedan Tali in the Jaina Yipatado, Wagonzai, Yipatado, Naya of Basuri, a Songyama, Neneri, my Julia, Precision Machine, Tidentare, Tudida, Tudida, Neneri, my machine. A down there and the same minute, none that Timbo, Neneri, my slow jamming machine, Yazavia Corona, let of the city decay, but it is not zero at Soma. Timbo, Nea, Chuaron, Mula, Jaro Bula Vido, Sima Kalava Corona, Okonde, Tad, Mujare. I got that coming up. Sila Mini Trouble, Lavake. But one thing, you have break that, do break that, time to see that, Lumia, River, like a Puaro, a stone, a pet. Sima Kalava, Okonde, Sua, Lara, you know. One band of Lana, Nazavia Corona Gidi, I let the Pantiani, same be the case. One band of Lana, Sitya, Oja, Sweet 是苦家、苦少家，帮帮你下家。现在刚才过来几来呗，我看见嘛，地上上木的，啊，干这上长咯，这样些个设了可能来集中咯，是真是的，你要说这过来也拖了啊种，明明人那个是，他没碰见需要么特别咯，是苦家的，还有是苦的呢，嘛家面米的，拖啊种的ပြန်ပြီးတော့ကြွကြတော်မူပြန်ပြီးတော့ကြွတဲ့အခါကျကြည့်ပြန်တော့လည်းပဲအတောင်120နှစ်နဲ့နာနာချင်းမုံနဲ့ဆွေးမြင့်မရှိဖြည့်သွင်းထားတဲ့ကျွေးစဉ်အတည်ကြီးတဲ့ခြေသစ်တာကြီးလည်းပဲဆွေးမြင့်မရှိအထက်တပတ်ထားတဲ့ဝါကုန်းနဲ့တကွကလာကဆိုးတွေလည်းပဲဆွေးမြင့်မရှိဒါကြိတည်မြဲအတိုင်းတည်မြဲရတယ်အဲလိုဘဝတော်အဆုံးပြန်ပြီးတော့ချင်းမုံနဲ့ပြန်ကြွပြန်တော့ဘိဓာဘယ်လိုဖြစ်တယ်လဲဒီခါကြကမှအာလုံးတော်ပုဒ္ဓိစေတမှန်မှန်များ
Leo Yama to the you do me. You say the guy Yaga, Yaga Grona, so a pretty one, son of Murade, Poby Tool. For also Joala and Caron, Yaga Grona, let the Fantiani send Louis Aradia, Cesar Pogo Obama. I put one also for God on a benefit. You must be or soul. You must see this, you do say it in Mazua. You do that, you must do that, a 2 days an hour gone. And it is one also never came on that the ambit of tasted dinner the Yana. You do the go do the Oma. Lagout came on the Mimata again. Allow the Pia Tanaya, and you are Sabio, a little meter. A little meter out, and you are the Sabio, the Zadi, a long journal. And you see the Yagio going and maybe a little Yenya Jeff. But can't be the Miru Yindi. Someone on that subway come. A little ye to a ladder, and leave up by one you see it. The Yimbe, a song Yaga, like Yivani could there. Ye are like Yivani could. That is, long you see what a long net. Yigo, Lagon Yizin, ye ate Chamberlain, low and Yinja. Hello, Nina Kama, Aluno Malamini Subambo, Dima, Pesavio, Naka, Gronia, Tadori, Yuya, Yerna Panam, Subam, Yotea, Tadori, Sujero, Dadora, the Lucy, the Lady, Naka, Gronia, Canabesica, Drado, a Chala, the Dado, Ablaro, Abuido, Ayiro, Sando, Ando, Asajide. Cannabis got Dradoma, the Kuluma see it, a Perusu Bombido, Naminada, Adamina Dali, the Yunas out in Koja is keyboard. Naminada, Pio, and you, Gogo Jaga, Chaja Nana, Silla, the Dagu Kore, Adamina Dazura, Mabu Magua Bri, and the Ajin Sida, Adamina Dakore. Eri Adamina Daga, Mabu Magua and the Bri, then Miraga, Bedado, Le Suro. Suero lezu ye, Nia Euro, a soul ye, Sauku, Euroba, Naput Nizito ye, Kanakuji, Konakua, Konaku, Mamia, Aye, Suero lezu, Nia Euro, Suero lezu the Euro, Suero lezu ye, Nia Euro, Naput Dinja, Hago. Dingy, Yandura. Where all is here? You're on the Slovenia, where all dingy. Oh, yeah. Now, who did here? Don't come. So, on the blinket, yes, party boy, huh? Where all is you? No, Mamma Rosa. Now, you're on the food, Mamma Rosa. Dingy, the food, Mamma Rosa. That is, now, so, never have to make a Luda Bogu, Napuna, Dingy, the CD, no? Mamma Rosa. You do receive a Kajanapuma, Napuzi, born a meal. They do not have a coronale, and a brilliant ball, Dako. Think it all. Harry, so leave one a bri die, no? Mamma, but there's your uncle. Yaron, Nasuala bri die. Then the door a bri die, Conazula, had a arm in that die. Mabu, Gombo, Dako. But there's your uncle died, bri dear, no? Mamma, Mamina Dazurano, Eric Konazuga Luay, Kuronia, the Kuluma, Sidinia, Ablaro, Abuiro, Ajuro, Sando, Adoma Salvo, no? Mamma, Era Rigara Bati to Adre, to the Gadu Wikerna. Dado, a lazy Tibido, Piangero, Longo Dunga Quetel, a Chizuma penalty Pamana, Allah Zagaro, Sanjo Pamana, Angezaro, Momizi Pamana. Only, no, you are. I didn't do that asking, Piaget 12. Mada Muga Maza, Mizima, Benat, Tanula, Kodika, Siwa, Tadaba Mada. A Jizuma Dadori, Benoti, Kanya Pamanashi, Alaza Dadori, Tewe, Sanjosi Pamanashi, Angezon Dadori, Monjisi Pamanashi. No, Mamma, he send it, Palais send it, Kaya send it. A single Plunzaji, a Chania, Canaro, a Sabina, Sidinia, a Naro, a Guiro, a Hero, Maniaro,
အဲ့ဒီသုံးမျိုးသုံးစားသောဓာတ်တော်တွေဖြစ်တယ်ကူကွာနော်မှန်ပါရဲ့ဗျာဒါနဲ့ဒါပါမင်းနဲ့ဓာတ်ပေါ့ကွာနော်မှန်ပါရဲ့ဗျာအသေးသေးပြိုကွဲကြတယ်တဲ့အစိတ်တွေမောဖြစ်ကြတယ်အပါမင်းနဲ့ဓာတ်ကဘယ်နှစုပါခုနှစ်စုပါဗျာဘယ်လိုလိုကျော်တော်လေးစုရဲ့ညာရုံးမစုံရဲ့ပြီးတော့နှစ်ခုတင်းညက်တော်ရပါဗျာတင်းညက်တော်မှန်ပြီမှန်ပါဗျာခုနှစ်ခုမနေဘူးလားခုနှစ်စုပါဗျာအဲ့ဒါတဲ့စကားဆောင်ပြောလိုက်အောင်ငါပထမဆုံးနဲ့မျိုးစီယောဂကူအောင်သွားတော့ရန်ကုန်ကဘာအေးမှာရုပ်ကြီးကပြင်လာတဲ့အန်တော်ကြားလိုက်ပြီကြားပြီမကြားတာကောင်းပါလေကွာတော့မင်းကြားစေတော့ရှိအဲ့ဒီအန်တော်ဆိုတာပြင်လာတို့ဗမာပြည်ဆိုတာဘာသာလားဆိုတာပြင်လာတာပေါ့ကွယ်အမြတ်တလို့ကိုးကွယ်ကြအောင်ဖူးရကြအောင်ဆိုပြင်အဲ့ဒီအန်တော်ထားတဲ့ကျောင်းဆောင်ဇီရီတော်ကဒီအချိန်အပြင်စိတ်လာခြင်း30ရောက်ပြီဒီဒုံးပါတော့ကွာမောမှန်ထားတာတကယ်လည်းတန်ဖိုးရှိပါအဲ့ဒါပြင်လာတော့အစိုးရနဲ့တောင်းဟန်နဲ့ပြင်လာပြီးတော့တို့ကဘာအေးမှာပြင်ညောင်းတော်ကြီးပေါ်မှာပြင်ပြီးတော့အဝေးကြီးကလာတဲ့ပရိသတ်တွေအပူဇော်ခံပြီးတော့နေဒါနဲ့တရားလည်းလက်စီရောကကုလို့လှလို့တော်လေးဆန်းလာမှုရတော့အခုကူပြန်ကြပါစေလို့သူဆရာတွေဒါကြတဲ့တို့ပြန်လာပြီးမှတို့သတော်ဘုရားကြီးကကြောကြအောင်ဆိုရဲဆိုတော့ဟတ္တသင်္ဃာနာတင်တဲ့ကျောင်းကြီးပေါ်တို့သွားကြဒီရှိတဲ့သတော်ဘုရားကြီးများသွားတော့တို့သတော်ဘုရားကြီးများစီရောက်တဲ့အခါကျဒီခုကြောသူလည်းယောဂအချိန်လေးမေးလို့ပြန်မဲ့အကြောင်းနဲ့စောက်ထားလို့သူများလည်းမင်းနဲ့ဝေးလိုက်တဲ့တင်းလောက်ပဲကြာမေးသူလည်းပြန်လို့ပဲဒါနဲ့မင်းတို့အန်တော်ဖူးပြီလားဖူးရပြီပေါ့ဗျာစာပူကြဒုက္ခပြင့်လူလည်းအာကြီးရဲ့တော်လည်းစီဟာအဲ့ဒီစကားဆောင်တို့ပြောဒီဘောင်းကလည်းတို့ဘုရားဘုရားပြိဋိမာဆန္ဒမူတဲ့အခါမှာသာမဏေတ္တအသာမဏေတ္တနှမျိုးနှစားခွဲတော့မပြေမကွက်တစ်ခဲနဲ့ပဂရိအနေအချင်းပြီးရဲ့အသာမဏေတ္တကဘယ်နှမျိုးလဲကွာ9မျိုးပါဗျာ9စုရှိပါရဲ့ညရိုးတော့2စုရဲ့ကိုယ်ရဲ့သေတော်4စုရဲ့ကိုယ်ရဲ့ပြိဋိတော်ဓာမူလားဟုတ်ပါဗျာဒီကွာအဲ့ဒါသူအန္တောတခုပေါ်နေရဲ့ဟာခုသူတို့ကအန္တောတခုပေါ်နေကြတယ်ဖယားအန္တောဆိုပြီးတော့လာကြတယ်ကွာဒီတော့တို့စာလာတာကျမ်းဂါလာတာကအတ္တမိနတက9စုအခုသူတို့ပြုတ်ပြပြင်လာတယ်ဆိုတော့စစ်စုဖြစ်နေဘူးလားမာဗျာခုနေဆိုတော့စစ်စုဖြစ်နေတာပေါ့လို့အန္တောဗိအန်တိုင်းနေကွာနော်မှန်ပါရဲ့ဗျာအမေအန်ဟုတ်ကြတော့ကောင်းပါရဲ့ဘာအန်ရလို့ဒါဒူလည်းမပြောတော့ဘူးကွာဒါရဲ့ကျမ်းဂန်လာတာခုနပြောလို့ပဂရိယာချင်းကြီးနေတာ9စုဘလူလူတော့ညာရိုးတော့2စုရဲ့နော်မှန်ပါရဲ့ဗျာကျွဲတော်4စုရဲ့ပြည့်စစ်တော်ရဲ့9စုရဲ့နော်မှန်ပါရဲ့ဗျာအဲ့ဒါအပြင်အန်တော်ဆိုရတော့ရှိရလို့ခေါ်ရမှာလေခက်ခက်ကဲနော်မှန်ပါရဲ့ဗျာမရှိဘူးလို့ပြောရတော့လည်းအခု၎င်းပုဂ္ဂိုလ်များကိုယ်ကိုယ်ရှိကနေတဲ့တရားတရားပြည့်ပြည့်စီတဲ့တတ်တည်ရှိတယ်ဒါတို့အစ်တဲ့တော်ရဲ့ဘယ်ပါဆက်ရတဲ့အလုံးများဘယ်တော့မလုပ်လူများမကြိုက်တဲ့အလုပ်လည်းဘယ်တော့မပြောနော်မှန်ပါရဲ့ဗျာယုံဒီတော့တို့အဲ့ဒါပြောပြီးတော့ဒါပြောတယ်သွားဖူးကြကျုံလည်းတူလည်းဒါရဲ့ခုနပြောလို့ကျမ်းဂန်လာရတော့အတ္တမိနတ9စုกว่าတဲ့အခုတော့အန္တောတခုထဲတော့10စုရှိတာပေါ့ကွာဒါရဲ့လို့ဒီညအန္တောရင်တော်လိုက်ပေါ့ကွာနော်မှန်ပါရဲ့ဗျာအဲ့ဒါအရှိတဲ့ဇော်ပြားကြီးမိကြတော့ဘူးတဲ့စကားပေါ့ဒီညအန္တောစုလည်းတော်လိုက်ပေါ့တဲ့အဲ့ဒါဒီညလည်းသေးချသွားပြီးတော့ဖူးခရအန္တောဘူးတော့အမှတ်နဲ့ဖူးရပါတယ်တော်ထူးကြပါအယောင်အတွေ့အဆင်းရဲအောင်ပမာဏတော်လည်းဖိုက်ရပတ်တရဒီလိုအန္တောမျိုးတော့ထူးထူးခြားခြားမြင်ရဖို့လည်းခဲမှာဘာအန္တောရတာမပြောတတ်ရှိရထူးတော့ထူးတယ်အန္တောပဲဒီကလည်းပြေချာလည်းထူးရပါသူတို့၎င်းဒီအန္တောကိုယ်ကိုစီးကတဲ့တို့တိုးကြီးကြီးကပုံကိုများလဲတော်တော်ကြီးလည်းကြီးညိုဟန်ကြည့်ပါတယ်စိတ်သာချင်း30ရှိတဲ့ကျွေဒုံးနဲ့မုံမှန်ထားတာကွာနော်မှန်ပါရဲ့ဗျာတော်တော်လည်းပဲတန်ဖိုးလေးရှိပါအဲ့ဒါကူပါမိနတအာမမိနတရသော်ပြဘုရားပြိဋိမာစံလို့ဒီရောတာလောင်တော်မူတဲ့အခါနဲ့ပတ်သက်ပြီးတော့စကားစံပြပြောခြင်းပါလို့ဘယ်လိုမှလည်းဆွဆွဲခြင်းမဟုတ်ပါဘူး။ဒါအပြင်ရရှိတဲ့သုံးတဲ့စကားကြီးဒီမှာမှလောက်တော့ပါကြီးဒီနေ့အန္တောဆိုလဲအန္တောလိုက်ပေါ့ဆန်းကြည့်တဲ့စကားမပြောတာကောင်းတယ်နော်မှန်ပါရဲ့အပြည့်ဆိုတာကြာရင်ပြည်စမ်းပေါ့ကွယ်အပြည့်ချလို့တွေ့တိုင်းတာအပြည့်ပြင်းနေကြမယ်ဆိုလို့ရှိရင်တော့
ဆုံးပြအကြောင်းရှိပေါ့နော် မှန်ပါဗျာ ဒါကြောင့်တို့ဘုရားကိုယ်တော်များဟောတတ်တဲ့ဒေသနာလေးပဲသူများအပြစ်ကိုမရှုနဲ့ဟုတ်လား မှန်ပါဗျာ သူများအပြစ်ကိုမရှုနဲ့ကိုယ့်အပြစ်ကိုရှုတဲ့ဟုတ်လား မှန်ပါဗျာ ဘယ်လူရောရဲ့ဘာတွေလှုပ်နေတယ်ဘယ်လိုမကောင်းတာတွေဘာလှုပ်နေတယ်ဘယ်လိုအကျင့်တွေကျင့်နေတယ်တဲ့သူတော်ဘာရဲ့အပြစ်ကိုသာလေရှုပြီးတော့အမျိုးမျိုးသတင်းစကားပြောကြတယ်ကိုယ့်အပြစ်ကိုတော့နင်ဘယ်လိုနေတယ်နင်ကောင်းစွာကောင်းတာကျင့်ရလားနင်မှန်တာလုပ်ရလားလို့ကိုယ့်အပြစ်တော့ကိုပြန်ပြီးတော့ရှုတဲ့ပုဂ္ဂိုလ်ကအမှန်ရှားတယ်ကွာနော် မှန်ပါဗျာ မရှားဘူးလား ရှားပါ ဒါကြောင့်မြတ်စွာဘုရားကိုရောမြတ်ကသူများအပြစ်ကိုမရှုနဲ့တဲ့ကိုယ့်အပြစ်ကိုရှုတဲ့ကိုရိုနာသုံးပါတော်မူတဲ့စကားရပါဘောနော် မှန်ပါဗျာ ဒါသူတော်ဘာပညာရှင်များကတော့သူများအပြစ်ဆိုရင်ဘယ်တော့မှမရှိဘူးကွာသုံးပါပါလို့အဆုံးမှခံလာရင်သာသုံးပါကြပါတယ်နော် မှန်ပါဗျာ သူများအပြစ်ကိုဝေဖန်ပြီးတော့လုပ်နေတဲ့ပြောနေတဲ့ဆိုးနေတဲ့စဉ်းစားနေဆိုတော့အလုံးမျိုးပညာရှိသူတော်ကောင်းများဘယ်တော့မလုပ်ပညာရှိသူတော်ကောင်းတို့ဒါထုံးတမ်းဆန်တော်ဓမ္မတာကိုယ့်အပြစ်သာကိုယ်ရှိနာကောင်းစွာကျင့်ရလားငါကောင်းစွာကျင့်ကြံပွားများအားထုတ်အလုပ်လုပ်ရလားငါကောင်းတာတွေမှန်တာတွေလုပ်ရလားငါမကောင်းတာတွေကျင့်ကြံပွားများအားထုတ်နေသလားလို့ကိုယ့်ကိုယ်သာလင်ကိုအမြဲတည်းအပြစ်ကိုရှိတတ်တယ်ဟုတ်လား မှန်ပါဗျာ ကိုယ့်ကိုယ်ကိုအပြစ်ရှိမှအပြစ်တွေ့ရင်ဒီအပြစ်ကိုဖြေကြောက်ပြီးတော့ပြင်းစင်သွားမယ်ဆိုရင်ကောင်းကျိုးချမ်းသာမရဘူးလားကိုယ် ရပါဗျာ သူတို့ကအပြစ်ကိုစုပြီးတော့ကိုယ်မှာကောင်းကျိုးချမ်းသာရရလား မရပါဘူး ဘယ်တော့မရတရားနဲ့ပတ်သက်တဲ့လက်ကောင်းကြီးတိုင်းပဲလို့တကားတော့ပုဂ္ဂိုလ်အလုပ်ကိုဘယ်တော့မှအပြစ်ရှိမနေပါနဲ့ပုဂ္ဂိုလ်ကိုတရားရကြောင်းကြိုးစားအားထုတ်ပါလို့ငါတရားရပြီလားသာသနာ့ကြီးနဲ့တွေ့တဲ့တုန်းတဲ့အခါမှာလက်မှာသာသနာထောက်ရတရားရပြီလားသာသနာထောက်ရတရားရလောက်အောင်သင်ကြိုးစားအားထုတ်အလုပ်လုပ်ကြလားလို့ပုဂ္ဂိုလ်စိတ်ဓာတ်တော့ဒါမဟုတ်လား မှန်ပါဗျာ ဒါသူတော်ဘာပညာရှိဒါကြောင့်သူတို့သူ့ရဲ့အပြစ်ကိုတော့ဖြင့်ပုံနှုတ်ကလေးတပွားဘွားနဲ့ကြာပြီးတော့အငြဲတကြီးပြောဆိုနေတဲ့ဆိုတဲ့ပုဂ္ဂိုလ်များဟာဘုရားကိုယ်တော်များဆုံးမတဲ့စကားလည်းနားတော်ရောက်ပါတယ်အကျိုးပြည့်ဝေပန်ကြတော့လေဒီဘာကိုယ်တော်နဲ့အငြဲတကြီးအပြစ်တွေရှားနေတယ်ကိုယ်အပြစ်ကိုတော့ဖြင့်ဘာမှမငြင်းဘယ်လိုမဟုတ်လား မှန်ပါဗျာ ဒါဒီကျင်မျိုးများတော့ဘယ်တော့မှမကျင့်ရဒါကြောင့်ဒီကျင့်ပြီးဘုရားကိုယ်တော်ကလည်းမကြိုက်သူတော်ဘာပညာရှင်များအလုံးလည်းမဟုတ်ကိုကိုအမြဲတည်းဆုံးပါကိုမရင်ကြီးရင်ကြီးအောင်အလုပ်လုပ်ကိုမကောင်းတာအလုပ်နေကောင်းတာအလုပ်လုပ်ကိုမမှန်တာအလုပ်နေမှန်တာအလုပ်လုပ်ကိုတရားမရသေးရင်တရားရအောင်ကြိုးစားအားထုတ်အလုပ်လုပ်ပြီးတော့ဘလူးကမကြည့်ကိုဝင်ကိုထမ်းကိုလန်းကိုသွားကြဟုတ်လား မှန်ပါဗျာ ဘလူးကဲမှာတော့ ဘယ်သူမှမကဲနိုင် အေးဘလူးကမကဲနိုင်ဘူးဒါကိုဝင်ကိုထမ်းကိုလန်းကိုသွားနေတော့နေတဲ့အခါမှာပါဖို့အရေးကြီးနော် မှန်ပါဗျာ မသေးရင်ပြည့်စက်ကမျက်စိတမိတ်လျှက်ရတဲ့နေရတဲ့ဒါဘဝရှိတစ်ဖြစ်ခန္ဓာဆိုတဲ့ဒီတစ်သက်လျာလေးမှာတော့ဖြင့်ဘာမှသူတို့ကအပြစ်တွေဝေဖန်ကြမလို့ကိုအကျိုးရှိကိုအလုံးသာစောက်ချပြီးလုပ်ရဒါကိုရောကသုံးမတော်ကြီးဒေသနာအတိုင်းပေါ့ကွာနော် မှန်ပါဗျာ ဒါကြောင့်မိမိတို့အသီးသီးပေါ်လေသင်္နာယူသင်္နာများပြီးသာသနာကြီးနဲ့တွေ့တဲ့တုန်းတဲ့အခါမှာဖြင့်ငါတို့တကယ်သံဃာမှာထောက်ရတရားရလောက်တဲ့တရားကောင်းတစ်ခုရဖို့အမတအရေးကြီးပါလားအစေတန်းဒီခုအချိန်အခါမျိုးမှာငါတို့ကအခွင့်ကောင်းကြီးရနေတဲ့အချိန်အခါမျိုးမှာသာသနာနဲ့တွေ့ရတဲ့သာသနာမှာထောက်ရတရားအားထားရတနည်းအပယ်လေးကလုံးလုံးလျားလျားမပွားအောင်တားနိုင်တော့တရားဒီတရားကောင်းတစ်ခုမှမရရဲ့ငါတို့အပြေဆိုးနဲ့ပြရကြည့်ရဲ့ဟုတ်ကဲ့လား မှန်ပါဗျာ ကြောက်ဘူးလား ကြောက်ပါလေ ဟေးအဲ့ဒါကြောင့်ကျိုးစားနော် မှန်ပါဗျာ လူကပြောဘာတွေလုပ်လို့ဒါတွေပြန်ပြီးကြီးစက်တယ်မလို့ပြေတာပါမဲ့အလုပ်တွေဟုတ်ပါဘူးလို့ပြေတာပါမဲ့အလုပ်ကိုကျိုးစားပြီးအလုပ်လုပ်ကြပါနော် မှန်ပါဗျာ ဒါကညဇောရကိုရညာသူပြေသောတာလောင်တော့ကမမင်းနဲ့အမမင်းနဲ့မျိုးနှမျိုးနဲ့သာခွဲပြီးခွဲလာမမင်းနဲ့ဆိုတာကဘယ်လိုပြပြိုကွဲလာတဲ့အစိတ်စိတ်အမွားမွားသုံးခုသုံးကထွက်လာတယ်အကြီးဆုံးကပဲနောက်စီပမာဏအလကားကခံကျိုးစီပမာဏအငယ်ဆုံးကမုံကြီးစီပမာဏဓာတ်တော့သုံးခုသုံးကထွက်အမမင်းနဲ့ဆိုတာပဂရိတိုင်းပြိုလို့ကွဲလို့ဆက်လို့ရှိလို့မရအောင်ပဲကွနော် မှန်ပါဗျာ ဟေးဒါကြောင့်အဲ့ဒါတော့ပဂရိတိုင်းဆွဲတော်လေးစုရဲ့ညရိုးတော့နှစ်စုရဲ့နှစ်ခုသိကျတော့တစ်စုရဲ့ပေါင်းလိုက်တော့9စုနော် မှန်ပါဗျာ အဲ့ဒီညရိုးတော့နှစ်စုနဲ့ဆွဲတော်လေးစုနှစ်ခုသိကျတော့ဆိုတဲ့အသမင်နဲ့ဓာတ်တွေကတော့
to the Buguma, Matilda, Matuya, Soro Lizima, Lewebega, Ausuero, Nagaro, or you Joma, Kinomi, no? Mamma, I said, better mat. Lewebe, Suero, Nagaro, era Canada, Zima, Sire, the little Surai. Leia, Ausuero, Naga, Gimar, Leia, a test Suero, Taurina Nagi, no? Mamma, I Suero Lizi, a video, I would give me that. Down the Tulania Puranda, Suero, Dia Sidon, the few Jomia, you want to go out of the Mayo, or the Puyo Jan. Puyo Jan, or Kamadan, Asia Tomare. One of that to the city decay. But it is Madu Magu, the Kenneth, Siro Mure, Suero City to a Pura, no? Mamma, Yana Pui Komai, Usani, Usaja Ball, no? Mamma, Elo Dado, Dizora Lambide, Kanaka, Bronia, Canano Besiga, that dog and the Biro, Canaria, the Dado and the Biro, a video Dadori, Sipo Bilalu, Malu Malamia, Yerna Chere, Yerna Sipanama, Lagon Dadori, Sibau de Te, Sibau de Vidoga, Yerna Manate, Twin Bido, Puzo and Yumu, Puzo and Yumu. Talking about that Duria, a solo that you must Puzo. Puzo Bidana. Taka, Joringu, Narudi. Colonia Prima, Salu, a Chiga Sal. You had on your pizza, who are with us, Howard Harry. Just was your Colonia, Alonso, the Jubu, Moma, Chelia, the pizza, Awari. Era is somewhere Lumba, Biza, Jenga. That's what your Colonia. Sabanama, Pagamaru, Ayapaya. So you see the miniature and Mabuzola, be rude. A good of the day, our little family did it. You say not yet, too. I have fire and a Puzo Jazu to Biro. Eri, Yerana Mandakan, the Biro. La Suronia, Mela, Siro, Sino, you go, Tino. Simply like China, you rent the cabin. You rent the cabin. You rent the Kajaro. Even you said it, Sendaka the duck. Lizzie said, doing it in Minda the duck. Leonis and doing the Yatata at the duck. Lemon stood and the play on the duck. That made a child with a China video time. That daughter, Serena Panam, that daughter, Mela Manda. That day a tata, China video child. Siroma, Miniro, your working with a new in there. Mala Menenegua, Tandy Sige, Tandy Kidan Dunia. Now, so Puzo, Jensu, the Puzo, Way Jimba. I looked at the Abizi child and the cow about. Puro is Yagaria Burana, now so Puzo, Jensu, and the Yagi. Yo, Baba, and Avaria, Puzo, the Akaidama. Tainavana, Lavio, a move at Mamma. Yagaria Burana. That dog, a stone neighbor, Jana Panon, you'll be a sounding Wimbido. Lose one, a Jew one, a Sure. So him again, Tona Janja. Tajiri, a busy child, your Kayan Tayan today. Arimatakaya, Yajudia, Azadaman, the Kase, a Chama Druset. Yajudia, Azadaman, Mini, a level. Yazavia Corona, Beto Tinasi, and Kasabio. Utu Genema. Ayagorona, Tinure, Semate, Nabate, Pidamare. Utu Bogura, Nazavia Corona, Tinura, Azadaman, Villa Bogomaki, and Yasuno Bogul, Drusur. A senior Zobuki, who are there. A part like the Kanya Taitaro, the Kanyi, the Madama Tolo Tina Bido, Sam, one aim of your own, the Lutin there. So you look at China against the Moga Dido, soon in the Hill. That's why you have Corona and a period of Mulu. He is soon in the Hill, Corona. No bear on Mulu, no less not young. Corona bought Jesus in one of my home. That is the Lika Sabido, Sanagoma Saudi, yes, of your Corona. Uba the Raja, Daiga Jenny. A senior Zumba Pogu, they are near the Pogu, Sikala the Pogu. You know, Yajuria, Mujimaya, Benadis, the Pogunia, Leve. Going out, the Manas of your Corona, Brindima, Sana Muda, Brindika Jaro. Yasi and Managa Senari. Hello, say I said with the letter of your Corona, Brindima Sandi. Harry Prima, son of Muria Jango. Maru, Minina Yogi, Jalakero. To the tunnel, Matu, Piago, Yapon, Sinuraga, a long gate. They are careless here.
ဒီတိုင်းကတက်ရကြားလိုက်မယ်ဆိုလို့ရှိရင်နှလုံးကွဲပြီးလေတံရရဲ့ဒါကမင်းရဲ့အသက်စီးရင်ငါတို့စောင့်ကြောတဲ့ဝိတရားရှိမတရားတော့ကြမ်းထွန်ပြီးတော့တရုံးတင်မှဖုံးကွယ်ထားလို့ပြစ်တဲ့ကိစ္စလည်းမဟုတ်ဘူးလို့ပညာရှိအမှန်များအစီအစဉ်လုပ်ကြဘယ်နဲ့လုပ်ကြလဲဆိုတော့မင်းကြီးပရိယေနဲ့တရုံးတင်ရစုရဲ့သက်သာကြောင်းမတရားကြမ်းဖန်ပြီးတော့တရုံးတင်ရစုရဲ့မင်းကြီးအိတ်လာယုံပမာဏခြေပစ်တာသုံးခုလို့ခြေစခြင်းခွာသုံးခုလို့ဒီတက်မှာစတုမတူအပြည့်လောင်းပြီးတော့အဲ့ဒါလည်းမှတ်ကြပါရှိရဘယ်ကြောင်မှပေါ်ပြီးပါဦးဘယ်ဆေးကြောင်မှမရှိသေးပါဘူးဒါရဲ့ဘူးလုံးအကြီးဘာလို့ရတယ်ဆိုတော့နီးတွေနေပြီးတွေမှတ်ကြဒါကျန်ကတဲ့ရလားဒီခြေပစ်တာတွေမှာခြေစခြင်းအတွင်းမှာစတုမတူအပြည့်လောင်းပြီးပါမှမင်းကြီးကိုပရိယေနဲ့သရုပ်တင်ရတဲ့အရှင်မင်းကြီးတဲ့ကျွန်ုပ်တို့ဒီအမှန်တန်ကြောက်ဖွယ်ကောင်းသောအိမ်မက်များကိုမြင်ပါဖြင့်၎င်းအိမ်မက်ကိုရေရာချေတဲ့အရာရဲ့မင်းကြီးအသက်ရှည်စေခြင်းအကျိုးမှာဘုံကံတော်ကြီးစေခြင်းအကျိုးမှာရေရာချေလို့တဲ့အရာကျကျွန်ုပ်တို့သရုပ်တင်ပါတယ်ကျွန်ုပ်တို့စကားနာယူတော်မူပါလို့ကောင်းပြီအတင်မင်းကြီးတို့ဒီငါရဲ့အကျိုးရှိပါလိုလားလို့သရုပ်တင်လို့ရှိရင်ငါလိုက်တာပဲဘာလို့အောင်လဲမမဟောဒီစတိမတူထဲအပြစ်ထည့်ထားတဲ့ကျွေးစခြင်းနဲ့မှာအတင်မင်းကြီးဆင်းပြီးတော့နာကောင်းလောက်ပဲဖော်ထားတာဒီတဲ့အိပ်ပါဒီတော့မှအစရလာမင်းဟာဘိုးကြီးဆိုစီးပြီးတော့သတို့တို့အပြည့်ထည့်ထားတဲ့ခြေစည်းနဲ့ဆင်းပြီးတော့နာကောင်းလောက်ပဲဖော်ထားအဲ့ဒီအချိန်မှဒီကဒီသရုပ်တင်တဲ့အရှင်မင်းကြီးရဲ့အရှင်မင်းကြီးနာယူမူပါဖေ။ဘုဒ္ဓနာကိုကြည်မှမှာအတင်မင်းကြီးရဲ့ဆရာကျွန်ုပ်ရဲ့ဆရာဖြစ်တော်မူတဲ့မြတ်စွာဘုရားကိုရောမြတ်ဒီပြိဋိဘံစံတော်မူဖို့သရုပ်တင်လိုက်အဲ့ဒီအတန်ကြားပြီးတဲ့ဒီပဲနဲ့မင်းကြီးရဲ့တခါတည်းမိတ်ပြောတော့ဒီမြတ်အကြောင်းနှလုံးသွင်းမှာဘယ်လောက်ပူပြင်းတဲ့လောကဖြစ်တယ်လေအဲ့ဒါနှလုံးသွင်းပူတာများကြောက်ကြလွန်ကောင်းဒါဒေါသအစွမ်းပေါ်လောကတိဒေါသအဲ့ဒီဒေါသအစွမ်းကြောင့်မင်းကြီးလည်းမိတ်ပြောတော့တတိလုံးလို့မရဒါကြီးရဲ့သူ့ဒေါသအစွမ်းကြောင့်ဖြစ်ပေါ်လာတဲ့အပူစရာဘယ်လောက်ကြီးလဲအဲ့ဒီစတဲ့မှာအပြည့်ထက်တဲ့စတုမတူကဆူးလာအခုထွက်ဒီတော့ဆူးပွက်ပြီးတော့အခုတွေထွက်လာမှဒီကစောက်တဲ့အမှန်များကရုပ်တဲ့မင်းကြီးဆယ်ပြီးတော့ဒုတိယစတုမတူကံကိုတစ်ခါပြောင်းတယ်ဒုတိယစတုမတူကံပြောင်းလိုက်တော့အပူစိမ်နဲ့သက်သာပြီးတော့အေးတဲ့ရောက်သွားလို့တတိလေးပြန်ရလာပြန်တော့ဒုတိယအကျင့်သံတော်ဦးတင်ပြန်တယ်မင်းကြီးလည်းမေးတယ်ခုနကတန်ခါကြားလိုက်တဲ့စကားပြန်ပြီးတော့သရုပ်တင်စမ်းမှန်လားဘုန်းတော်ကြောင့်ကိုယ်ကတော်ဒီမှမှာအဖဘုရားကိုယ်ကပြိဋိဘံစံကြောင်းမှာဘုရားလို့ဒီလိုသရုပ်တင်ရဒီစကားကြားနေတဲ့တကယ်ရဲ့နှလုံးသားကမိချာတောက်လို့မင်းကြီးလည်းလုံးဝသတိမရပဲနဲ့ညှောပြီးသွားလိုက်တာဒုတိယစရုပ်ဒီကံလည်းပဲဒီလိုပဲအခိုးလျံနေထွက်ဒါပြီးတော့ပထမကံလို့တော့မဆိုးတော့သက်တာကိုနည်းနည်းရဒီတော့ကအလိုတော်မင်းကြီးယောက်ျားမူကြီးမှပင်လာပြီး၎င်းမင်းကြီးရုပ်ရဲ့အားဖြင့်စရုပ်ဒီကံနဲ့ဆဲပြီးတော့တတိယစရုပ်ဒီကံနဲ့တခါချတတိယစရုပ်ဒီကံရောက်တဲ့အခါကျတော့မင်းကြီးကတတိပြန်ရတော့မေးပြန်တယ်အခုနပြောတဲ့စကားပြန်ပြီးတော့ငါသရုပ်တင်ရတယ်ဒီခါကျမှပြန်ပြောကြတယ်အရှင်မင်းကြီးတခြားဟုတ်ပါဘူးအရှင်မင်းကြီးရဲ့ဆရာကျွန်တို့ရဲ့ဆရာဖြစ်တော်မူတဲ့အဖဘုရားကိုရောမြတ်ဒီကုတ်တင်အောင်ကြီးမှပြိဋိဘံစံတော်မူတော်မှာဘုရားလို့ဒီလည်းမင်းကြီးကတခါတည်းသတိညှောပြီးပြောကြတယ်ဒါပြီးဒီတတိယကံကြတော့အတော်ကြီးခံနာတော့သတုမူလည်းဆူခြင်းပေါ်ခြင်းမရှိတော့ပါအခိုးလုံးဖြစ်တော့ပါအဲ့ဒီခါကျမင်းကြီးသတိရအောင်စောင့်ပြီးတော့ကံနဲ့ဆယ်နတ်နာရေမျိုးရေနဲ့ရေမိုးပါချိုးလို့စင်ကြယ်နှာရှင်းစွာလှုပ်ပြီးတော့ကောင်းသောအဝိစားနဲ့တခါလဲတယ်ဒီခါမှတဲသေးကိုနဲ့တခါပြန်လျှောက်တယ်အရှင်မင်းကြီးတခြားဟုတ်ပါဘူးအရှင်မင်းကြီးရဲ့ဆရာကျွန်ုပ်တို့ရဲ့ဆရာဖြစ်တော်မူတဲ့မြတ်စွာဘုရားကိုရောညပုဂ္ဂိနာကိုကြီးမှပြိဋိဘံစံတော်မူတော်မှာဘုရားလို့အဲဒီခါမှမင်းကြီးဟာတဲသေးကိုပြက်ပြက်တတ်တတ်ကြားရမှာသဘင်ဖားရချလို့အုတ်ခေါင်းပေါ်လက်လက်ပဲတင်ပြီးတော့လမ်းပြင်ထွက်လမ်းမှာအတိုင်းမင်းကြီးဟာဆက်ကြီးတင်နေပင်မသာငိုကြွေးပြီးတော့သူယူရလို့ပြေးတော့တာပဲရေးလိုက်တာလို့တခါလဲရာဇအိမ်ကြီးမဆောင်နိုင်ကြဘူးလောကကြီးကြီးကိုရမြတ်ပေါ်ဘယ်လောက်ကြီးညိုတယ်ဘယ်လောက်ပြစ်တဲ့တယ်ဘယ်လောက်ညံ့နိုးတယ်ဘယ်လောက်စစ်ခင်နဲ့ကျင်နာတယ်တနာတယ်ဆိုတဲ့အဲ့ဒါဒါကြောင့်လူသားထဲမှာပုထုဇဉ်ထဲမှာ
ညဇာပြကိုရောမြတ်ကြီးကြီးတော်မူတဲ့နေရာမှာနှစ်ယောက်မရှိဘူးတယောက်တည်းရှိတယ်တဲ့အမြတ်ဆုံးပုဂ္ဂိုလ်လို့ဒီလိုခေါ်ဆိုရတဲ့အကြတကမင်းပါပြီးတော့မှဒီလိုပဲပြီးသူနိုင်ရလို့စက်ကြီးတင်နေတဲ့ပြမတံကိုကျိုးကြီးပြေးလိုက်တာပဲပြေးလေသူ့ပထမဆုံးဘုရားနဲ့တွေ့ရမှုတဲ့ဒီကတေဥယျင်ဝင်ပြီးတော့ပထမဆုံးဆုံးမတော်မူတဲ့နေရာရောက်အဲ့ဒီရောက်တော့မှလက်အစုံမြောက်ပြီးတော့အရှင်ဘုရားတပည့်တော်ရဲ့ရင်တွင်းမှာစူးဝင်နေတော့စူးဝင်နေတဲ့ညောင်ကိုအရှင်ဘုရားဒီနေရာမှာတပည့်တော်အဆုံးမပေးပြီးတော့နှုတ်တယ်မဟုတ်ပါလားဗျအရှင်ဘုရားဒီဘုရားတပည့်တော်ဒီနေရာမှာမရင်ကျွခြင်းချင်းကိုဆုံးမတော်မူတယ်မဟုတ်ပါလားဗျအရှင်ဘုရားဒီဘုရားတပည့်တော်ဒီနေရာတရားဟောတော်မူတယ်မဟုတ်ပါလားဗျအရှင်ဘုရားရဲ့အပန်းတော်လည်းမကြားရအရှင်ဘုရားရဲ့မျက်နှာတော်လည်းမဖူးမြော်ရအရှင်ဘုရားဒီခါလိုက်ဆိုလို့ရှိရင်အတိုင်းနဲ့အကြီးကြီးကဒေဝစာရေးကြွချီပြန်လာတဲ့အခါနာဘယ်လိုဘယ်ရောကဒေဝစာရေးပြည်ပြည်ပြန်ရတယ်လို့အရှင်ဘုရားမိန့်ခွန်းတော်ခြေရပါဗျအခုတော့အရှင်ဘုရားအတန်လည်းမကြားရအခုတော့အရှင်ဘုရားကြွသွားတယ်ဥစ္စာတစ်ခေါက်သွားရင်တစ်ခါပြန်မလာတော့ပြိဋိဘံစံတော်မူတဲ့အခါရောက်ပါဗျဘုရားတပည့်တော်ဒီအရှင်ဘုရားအပေါ်၌ဘုရားတပည့်တော်ရဲ့အဖတဲ့ဆယ်စမကတိုး၍ကြီးလိုပါဗျလေးစားပါဗျမြတ်နိုးပါဗျချစ်ခင်ပါဗျမူလိုက်တာလို့အဲ့ဒီအခါမှာတော့ဖြင့်အားလုံးဂါထာပေါင်းမြောက်များစွာနဲ့မိမိရင်သွင်းရှိရာတွေထုတ်ပေါ်ပြီးတော့မင်းကြီးကယူသုံးမြငိုကြတယ်ငိုလို့အတော်ကြီးပင်ပန်းပြီးတဲ့အခါမှာပြန်ပြီးတော့တတိယဟောအဖဗျာကိုရောမြပြိဋိဘံစံနာအကြောင်းပြုပြီးတော့ငါသောကံပြီးကြောက်ပြီးတော့ငိုလိုက်ကျွေးလိုက်တာလို့အဲ့ဒီငိုကျွေးနေတော့ငါပါကျေးဇူးရတယ်ဆိုဘာကျေးဇူးမှမများဘူးငိုကျွေးနေလည်းဘာမှဖြစ်မှာမဟုတ်အဖဗျာကိုရောမြလည်းပြန်လာမှာမဟုတ်ဘူးတဲ့ဒီတော့အဖဗျာကိုရောမြပြိဋိဘံစံတဲ့အခါမှာဒီလိုငိုကျွေးနေမဲ့အခါကိုရောမြရဲ့အသီးသီးသောဓာတ်တော်များကိုငါအမြဲတည်းကိုးကွယ်ဖို့အဖဗျာကိုရောမြရဲ့ကိုးစားအရာပြဒီဓာတ်တော်ရဖို့အရေးကြီးတယ်။ဒါကြောင့်ဒီဓာတ်တော်လေးရဖို့လို့ငါအစီအစဉ်လုပ်နေမှဆိုနန်းတွဲပြန်လာခဲ့နန်းတွဲရောက်တဲ့အခါမှာရတယ်ရာတန်လွတ်တယ်တမန်စီလိုက်တယ်မာရမင်းများငါတို့ကိုးကွယ်စည်းကပ်တဲ့ရသော်ကြကိုရောမြတ်တို့အတ္တမိန်နဲ့ခတ္တယမင်းမျိုးကဖြစ်လာတဲ့ပုဂ္ဂိုလ်လေးဖြစ်တယ်ငါတို့လည်းဒီလိုအနှွယ်ဆက်နဲ့မင်းမျိုးကလာတဲ့မင်းကြီးဖြစ်ဒါကြောင့်ရသော်ကြကိုရောမြတ်ပြိဋိဘံစံပြီးတဲ့နောက်ရရှိတဲ့ဓာတ်တော်များကိုငါတို့ကလည်းကိုးကွယ်စည်းကပ်ငါတို့လည်းကိုးကွယ်စည်းကပ်တဲ့ထိုက်တဲ့အတွေ့ငါတို့အတွက်ကိုလည်းဝေဘာလိကပြုပါရနေပြီးတော့တမန်စွတ်စာရေးပြီးတော့ဒါပဲလည်းတော့မဟုတ်ပါဘူးဝေဘာလိကြီးကလည်းကြိုးလွတ်ကပိလုကလည်းကြိုးလွတ်တမန်နေလွတ်အဲ့လိုလွတ်လိုက်တယ်ဘယ်လောက်ရှိလဲ9တိုင်း9ကြီးပြောရတော့အဲ့လိုအတူတူပဲလွတ်ကြလွတ်ပြီးတော့အဇရလာမင်းကငါစီလိုက်တဲ့တမန်ပြန်အလာငါစောင့်ပြီးတော့ရတယ်စိတ်ငါ၄ပါးနဲ့တတ်တော်ချီးပြီးတော့၎င်းပုဒ်တင်တော်ကြီးငါအရောက်သွားမယ်ဟိုကြမှာငါမေးငါတို့တောင်းတဲ့ဓာတ်တော်များကိုငါတို့အတွက်အဖို့အားဖြင့်ပေးမလားပေးဘူးလားအတဲတန်းနဲ့မပေးဘူးရင်းခဲ့တော့ပုဒ်တင်တော်ကြီးကိုတော့ရင်းရဲ့ကြေအောင်ဖြစ်စည်းနေဓာတ်တော်ငါအရယူမယ်မင်းကြီးဒီလိုအကျမ်းနဲ့စစ်ပြီးတော့၄ပါးနဲ့ချီးပြီးတော့တက်ကိုယ်တင်တော်ကြီးမှရောက်တဲ့အခါကျတော့ဒီပတ်ဝန်းကျင်တွေတတ်တော်ကြီးဝိုင်းသူ့နောက်မှာလည်းအသေးသေး9တိုင်း9ပြည်ကတတ်တော်တွေလည်းချီတက်လာကြလို့အသေးသေးကိုယ်တင်တော်ကြီးမှဝိုင်းကြတယ်ဟိုကြတော့အသေးသေးတက်လာတဲ့နိုင်ငံကရှင်မင်းတွေကအသေးသေးတုံးလာပြီးရာဇံပေးကြအရှင်မာလာမင်းတို့ငါတို့လက်ကပြကိုရိုနာဒီအာသမဏခတ္တိယမဟာသာလမျိုးကဖြစ်လာတဲ့မင်းမျိုးဖြစ်တယ်ငါတို့လည်းဒီအမျိုးတွေလာတဲ့မင်းမျိုးဒါကြောင့်ငါတို့လည်းပဲဒီတတ်တော်တွေအသေးသေးကိုးကွယ်တဲ့ငါတို့အတွက်ဝေဘာလိကပြုရင်ပြုမပြုလို့ရှိရင်ဝေဘာလိကလည်းပြုမလားသို့မဟုတ်စစ်တဲ့ထိုးမလားလို့ဒီလိုပဲဇာတန်တွေအပြီးပြီးပို့ရအဲ့ဒါကိုမာရမင်းများလည်းပဲပြည်ရင်းကနေပြီးတော့ကိုရင်ခါတော့လည်းသုံးတာပဲအခုလူများလို့ပေါ့ခုလူများတော့သုံးတာတော့တစ်မျိုးပါခုလူများတော့ဒီလိုနိုင်တဲ့ကလေးလာခဲ့လို့ရှိရင်ချင်းသုံးရတဲ့အပန်လေးပြန်တယ်သူ့သမင်းစားနာပါလို့ကွာငါလည်းသမင်းစားနာဒါကြီးလားဘုရားဒီလိုပါဘူးသင်တို့ကလည်းအမိလို့ကိုစိုးပြီးမဟုတ်ငါတို့လည်းအမိလို့ကိုစိုးခဲ့တော့ပုဂ္ဂိုလ်ဖြစ်တယ်ဒီစကားကြီးဆင်းသက်လာတာဟုတ်ခုကျင်းတဲ့စကားကြီးဟမ်မှန်ပါလားဆရာမင်းကသမင်းစားနာပေါ့ငါလည်းသမင်းစားအမိလို့ဆိုတာတော့ဆယ်ဦးရသူကလည်း
မင်းနဲ့ကြီးတာမှာကိုနော် မှန်ပါဗျာ ဒီတော့တင်တို့ကလည်းအမိလို့ဆိုတာဒီမို့ငါတို့လည်းအမိလို့ဆိုတာလူကြီးတင်တို့ကလည်းယောက်ျားမို့ငါတို့လည်းယောက်ျားဟုတ် မှန်ပါဗျာ သူတို့လာတာဟုတ်ကဒါကြောင့်သေတို့တောင်းတာငါတို့မပေးလို့ဘယ်လိုနည်းတော့ပေးနိုင်ရသော်ပြကိုရိုနာတိငါတို့ပင့်ခေါ်ရင်မဟုတ်ဘူးတရင်စကားမှငါတို့မကြားရတယ်အလို့လို့ကြွလာပြီးငါတို့ပြင်လာပြင်းနေမှာစံမူတာအင်းတို့တိုက်ပြည်တွင်းမှာတဲ့ကျင်းဝင်ကြနာများအလိုလိုပေါ်ထွက်ခဲ့တော့ငါတို့ဝေဘာနိကပြုမလားမကွက်စီပြတယ်လေအခိုင်လုံးနော်မှန်ပါဗျာ ငါတို့ပြည်ထဲမှာလာပြီးတော့ကိုရိုနာပြင်းနေမှာစံတော်မူတော့ဘုရားတူတော့ယရနာတဲ့ပို့ပြီးတော့မြတ်တာမရှိပါဘူးတဲ့ဒါကြောင့်ငါတို့ပြည်တွင်းလာဖြစ်တဲ့ယရနာငါတို့သင်တို့အဖို့ဘာသာအချင်းငါတို့မပေးနိုင်ဟောလေတင်းကြီးရာဇံပြန်လိုက်အဲ့ဒီနေရာမှာအတေတန်ဒီဒီကုတ်တင်တော်ကြီးကမာလာမင်းနေနဲ့9တိုင်း9ကြီးကမင်းနေဒီနေရာမှာစစ်ခင်းရင်တဲ့ကုတ်တင်တော်ကြီးကမာလာမင်းနေမုတ်ချနိုင်တယ်လာဘုံကဟော9ကြီးအောင်กว่าနော် မှန်ပါဗျာ သူကကုတ်တင်တော်ကြီးကငယ်လေးတယ်ဒါတဲ့တပီအောင်နဲ့အဲ့ဒါတောင်သူကနိုင်တယ်ဘာဖြစ်လို့လဲပြီးတော့ရသော်ရကိုယ်တော်ပြိဋိမှာစံတော်မူတဲ့အချိန်ကစလို့ကုတ်တင်တော်ကြီးမှသူတတ်တော်ကြီးပူဇော်တဲ့အခါအထိအောင်စัจ java လာတတ်တဲ့ကောင်ကစူပေါင်းလာကြတဲ့နတ်တွေကသူတို့နဲ့ပါတီဖြစ်နေပြီတဲ့နော် မှန်ပါဗျာ သူတို့နဲ့ခင်မင်းရင်းနှီးနေပြီတဲ့သူတို့ဒီလာနေတာ21ရှိပေါ့ကွာနော်ရသော်ရကိုယ်တော်ပြိဋိမှာစံတဲ့အချိန်ကစပြီးတော့လာလိုက်ကြတဲ့နတ်တွေကပြန်နေလို့မရှိပါဘူးဆရာတတ်တဲ့ကောင်ကစူပေါင်းလာကြတဲ့နတ်တွေအကုန်လုံးသူတို့လိုပဲအေးဒူပူမြသူတို့ငုံငိုချင်းသူတို့ယူကြီးချင်းနဲ့ရသော်ရကိုယ်တော်ပြပူဇော်နေလိုက်ကြတာလို့အဲ့ဒါပူဇော်ပွဲကြီးမှာအသီးသီးလာကြတဲ့နတ်များကသူတို့နဲ့ပါတီကြတော့သူတို့နဲ့ရင်းပြီးလို့သူတို့လူဖြစ်ဟုတ်လား မှန်ပါဗျာ အဲ့ဒါကြောင့်ကိုယ်ဒီနောက်ကြီးမှာဝိုင်းထားတဲ့9နဲ့9ကြီးကတတ်တယ်နဲ့ဒီချင်းစစ်တာဖြစ်အဲ့ဒီနတ်ကြီးကူတိုက်တာနဲ့ကိုယ်တင်တော်မာလာမင်းတွေကနိုင်မှာမဟုတ်ချာနော် မှန်ပါဗျာ အမေနတ်မြကျတို့လည်းအဖော်ရတော့ကွာနော်ဟုတ်လား မှန်ပါဗျာ အေးတို့တင်အောင်တင်လာတဲ့နတ်တွေကမိကြနာနတ်တွေပြောတာဟိုကမောရနတ်တွေပြောတာရှင်ကြီးတတ်တဲ့နတ်တွေငါပြောတာမဟုတ်ဘူးဒါလူနတ်တွေခေါ်လူကလုတ်တဲ့နတ်တွေဒီနတ်တွေပြောတာမဟုတ်အဲ့ဒီနတ်တွေကမင်းတို့ညားလာကြတာဘာတတ်နိုင်နော် မှန်ပါဗျာ အခုတကယ်နတ်တွေကတတ်နိုင်တယ်တတ်နိုင်ဘူးလား တတ်နိုင်ပါဗျာ အေးဒါကြောင့်ကာမဝဇ္ဇနတ်အစ်စ်တွေကြတော့တို့လူတွေမိကြတယ်ဟေးမိမိတို့လုပ်တဲ့ကုသိုလ်ကောင်းမှုလဲအတေးဝကြပေးဝကြမိတ်ဆွေဖွဲ့ကြနော်မိတ်ဆွေဖွဲ့ကြဟဲ့မိတ်ဆွေဖွဲ့ကြနတ်ကောင်းနတ်မြတ်သာသနာစောင့်ကြတဲ့နတ်မြတ်နတ်ကောင်းနတ်အပေါင်းတို့ကြီးငါတို့နဲ့မိတ်ဆွေခင်မင်းဖြစ်ကြပြီသာသနာ့ရဲ့အကျိုးစီးပွားလိုလားတဲ့နတ်တွေဖြစ်လို့ရှိရင်ငါတို့အားအမြဲတည်းစောင့်ရှောက်ပါစေသတည်းဆိုတာလည်းပဲသူလဲတောင်းကြဗဇက်ကလည်းထုတ်ပေါ်ကြီးပြောလို့ပြောရနော် မှန်ပါဗျာ အဲ့ဒီနေရာထောက်ကြည့်ဩနတ်များလည်းသူတို့နဲ့ပါတီကြချင်းဆိုသူတို့ခင်မင်းရင်းမိလာတော့ကူကြီးကူပေါ်လောင်းပဲအရာသားပဲအဲ့ဒီတော့စစ်မဖြစ်လို့စစ်ပြင်းကောသိနာကြီးကမာလာမင်းတွေနိုင်မှာအမှန်ပဲလို့လာတယ်ကွာနော် မှန်ပါဗျာ ဘာလို့သူတို့နဲ့ရင်းနှီးသွားပြီတဲ့ရသော်ပြကုရ်အာန်ပြိဋိမှာစံဦးတော့ပွဲကြီးမှာအဲ့ဒီမှာအသီးသီးပူဇော်ဝဲတွေလုပ်တဲ့အချိန်မှာရင်းနှီးတော့ဘယ်နတ်တွေကလူတွေကြားတဲ့သွားလို့လာဒီပွဲကြီးမှာနော် မှန်ပါဗျာ နတ်တွေကလည်းလူတွေကြားတဲ့သွားလို့လာလို့အဲ့ဒီစဉ်ခါတော့လူတွေကလည်းနတ်တွေအကုန်မြင်ကြအော်ရကောင်းလိုက်တာလို့အော်ရကောင်းလား ကောင်းပါ အေးတစ်သက်လုံးကကိုအောင်ဆက်လာတဲ့နတ်တွေဒီနေရာကျဘောပေါ်လို့ပေါ့နော် မှန်ပါဗျာ ဘောနဲ့တကူတော့ပဲလို့အဲ့ဒါလူတွေနဲ့နတ်တွေထွေးလို့ရစ်ပတ်နဲ့ကြွားကြလာကြမြတ်စွာဘုရားကိုရမကြီးရဲ့ပူဇော်ပွဲကြီးမှာအားလုံးကြရစိတ်ထဲဝမ်းထဲမှာလိုက်တဲ့လဲလဲနောက်ဆုံးပူဇော်ခြင်းဆိုတဲ့အနေအချင်းပူဇော်နေကြတဲ့အခါကြီးမှာလူတွေနဲ့နတ်တွေဒီရိုးရှဲပြီးတော့လူတွေကြားတဲ့နတ်တွေကြွားတာလာတာလူတွေကလည်းအကုန်မြင်ရအဲ့ဒီမြင်ရတဲ့အချိန်ကစပြီးတော့ဒီမြင်ဘူးတာလေးအထူးမှတ်ယူပြီးတော့ဒီစဉ်ခါအစပုံကြီးတာပေါ့ကွာနော် မှန်ပါဗျာ နတ်ဆိုတာဒီလိုနေတယ်ငကျင်းနဲ့မကိုက်နဲ့နော် မှန်ပါဗျာ အေးအောက်ကမာလိကတန်ဇာမျိုးလူပေါ့ကွာတန်ဇာမျိုးနဲ့အဲ့ဒီစဉ်ကစပြီးတော့တကယ်မြင်လိုက်တဲ့အချိန်ကစပြီးတော့ဒီရေးတတ်တဲ့ပုဂ္ဂိုလ်ကပုံရေးလာတော့အော်နတ်ဆိုတာဒီလိုပဲနတ်ဆိုတာဒီလိုပဲနဲ့အဆက်နဲ့အဲ့ဒီမှတ်လာတဲ့ပုံစံပဏ္ဏလေးကမပြတ်ဘဲနဲ့လာခဲ့တာခဏအထိနတ်ပြည်ရဲ့နိုင်ပြည်မြင်ဘူးမလား ဒီလိုပါ ဒီအဲ့ဒါကြီးမှားတယ်လို့မဆိုရဘူးကွာနော် မှန်ပါဗျာ အခြေအနေနဲ့လာတဲ့သဘောတရားတွေ
말을 좋아하고 어나냐 지로니 우리가 뼈건에 허리 호바고 애로 나데 누리야 요토지도 세dim도 내자로 보자 애리니야마 거기랑가 나래 매방디 거기나오 지rin가 말아 매냐가 된도다래 아미도 쏘게지ဟုတ်나로래 아미도 쏘라래ပုဂ္ဂိုလ်တွေ 된도다래ယောက်ျားမို့ 나로래ယောက်ျားတွေ နော် မှန်ပါဗျာ ဒါကြောင့်သင်တို့တောင်းဆိုတိုင်းအမှန်တန်မုံမြတ်တဲ့ယရနာကိုဘယ်လိုနည်းနဲ့မှငါတို့မပေးလို့ဆိုတော့အဲ့ဒီမှာညှင်းခုမှုဖြစ်ကြပေးရမယ်မပေးဘူးပေးရမယ်မပေးဘူးတဲ့စူးညံအဲ့ဒီစူးညံနေတဲ့ဂျမ်းမှာဒေါနာပုံနာကြီးကအားလုံးအတိုင်းနဲ့အကြည့်ကြီးကသင်ပေါ်ကြော်ကြတဲ့မင်းကြီးမင်းသားတွေရှင်မင်းလေးရဲ့ဆရာကဖြစ်ဖူးဘူးကနော်ဖြစ်ဖူးတော့ဒီမှာလာပြီးဒေါနာပုံနာကနှစ်ပဏဝါရရှိတဲ့စကားနဲ့ကျုံးရတာကိုပထမအပိုက်ကတော့အစင်းချင်းညင်းကုန်တဲ့အတန်တွေရောထွေးနေတဲ့အတွက်မကြလိုက်ဒုတိယတစ်ပိုက်ကျတော့ဒုတိယဘဏ္ဍဝါရစကားကြတော့မှဒေါနာပုံနာရဲ့အတန်ကိုရှင်မင်းလေးသိတယ်ကြားလိုက်သိတယ်ကြားလိုက်တဲ့ဒီကနေ့နားကကြီးထောင်ကြတာဟာဒါတော့ငါဓာတိသားငါတို့ဆရာကြီးအတန်နဲ့ပြူပါမယ်နားစွန်းနမှာဒေါနာပုံနာလည်းဆက်ပြီးတော့သူတို့ကိုသုံးပါစကားပြောကြတာဟာငါတို့ဆရာပဲတခြားလူမှပဲငါတို့ဆရာပဲမင်းပေါင်းရဲ့ဆရာဦးကနော်မှန်ပါဗျာ ဆရာဦးတော့အနေရပြေဂျူရီတမှုအဲ့ဒီနေမှာညှင်းခုမှုတွေရက်လိုက်တော့မှဒေါနာပုံနာကဆံတရားဟောငါတပည့်တို့တဲ့ငါတို့မြတ်စွာဘုရားကိုရမကြီးရဲ့ဓာတ်တော်ကိုအကြောင်းပြုပြီးတော့ညှင်းခုမှုတွေလုပ်ခိုက်ရန်ဒေါလာတွေဖြစ်ကြတယ်ဆိုတော့လာလာမှမတော်တဲ့ဒီလိုဘုတမတမ်းမှလိုလားလို့ကိုယ်ွယ်လိုပါတယ်စိကလိုပါတယ်လို့လိုလားတော်မူတဲ့ငါတို့ဆရာမြတ်စွာဘုရားကိုရောမြတ်ဓာတ်တော်တဲ့အဲဒီမြတ်စွာဘုရားကိုရောမြတ်ရှင်ရဲ့ခန္တီပါရမီအထူးသဖြင့်ဖြစ်ကျင်တော်မူဘူးတဲ့ဒီတော့မှဇတ်တုကိုပြန်ဟောနော်မှန်ပါဗျာ ခန္တီဝါရယသိတို့ဓမ္မပါဠဇတ်တို့ဒေါနာပုံနာပြန်ဟောငါတို့မြတ်စွာဘုရားကိုရောနာကြီးဒီလူရင်ခါတဲ့ဘယ်လိုသိခံလာဆိုတဲ့အကြောင်းကိုခန္တီပါရမီဘယ်တော့ဖြစ်ရတယ်ဆိုတဲ့အကြောင်းကိုပေါ့နော်မှန်ပါဗျာအဲဒါကြောင့်မြတ်စွာဘုရားကိုရောမြတ်ကိုယ်တိုင်ကခန္တီတရားလက်ကင်ထားပြီးတော့ဘုရားပြောင်းကျိုးစားလာတဲ့ကိုရောမြတ်ကြီးအဲဒီကိုရောမြတ်ကြီးကအသီးသီးဖြစ်ပေါ်လာတဲ့ဓာတ်တော်များကိုငါတို့ပဲများကိုးကွယ်ခြင်းနဲ့ဆိုတော့ဒီလိုညှက်ခုံမှုနဲ့ခိုက်ရန်တော့တာဖြစ်လို့လည်းပဲသင်တို့မတော်ကြပြီဘူးဒါကြောင့်၎င်းခုနှစ်တိုင်းခုနှစ်ကြီးကလာတဲ့မဲပေါင်းနေနဲ့လည်းကွကိုယ်တင်တော်ကြီးကမာရမင်းတို့သည်အချင်းများဖြင့်ဝေဘာစီစစ်ခဲ့တော့အဖဘုရားကိုယ်တော်မြတ်တပည့်ဓမ္မတွေအစ်စ်တွေဒါကအစ်စ်တွေသာဖြစ်ကြတယ်ဒါကြောင့်တယောက်နဲ့တယောက်ကြည့်ခံမှုထားပြီးဖြစ်ဖြစ်ခင်းခင်းကြီးညိုညိုလေးလေးစားစားနဲ့သိနေညညဆိုသလိုပဲအဖဘုရားကိုယ်တော်ဓာတ်တော်များကိုညီညီညညဘာကအဖို့ပြုတ်ပြီးတော့အသီးသီးတဲ့ဝေဖန်ပြီးတော့ယူကြအသီးသီးတဲ့ကိုးကွယ်ကြဓမ္မသာလည်းကျတို့အရှင်ပြေလိမ့်မယ်လို့ဒေါနာပုံနာကဒီမှာစာစကားပြောတော့အားလုံးနဲ့ဝါကြည့်တော့အကြပါလေကောင်းပြီငါတို့ဆရာသုံးမတဲ့စကားကြီးမှားပြီငါတို့ဆရာသုံးမတော်မူသောစကားအတိုင်းငါတို့ဆရာကလည်းပြန်အကြပြီရဲ့နော်မှန်ပါဗျာဒါရင်ကောင်းပါပြီအရှင်ဆရာကြီးကိုယ်တိုင်လည်း၎င်းဓာတ်တော်များကိုအညီအများအပြင်အဖို့ဘာသာပြုပြီးတော့ဝေဖန်ပါတော့ကျွန်တော်တို့နာယူပါမယ်လို့ပရိညင်ပေးတယ်အဲ့လိုပရိညင်ပေးတဲ့အခါမှာဒေါနာပုံနာကကောင်းပြီဒါရဲ့ငါအညီမျှဝေပေးမယ်အခုအားလုံးပတ်ဝန်းကျင်ကဝိုင်းထားတာခုနှစ်တိုင်းခုနှစ်ပြည်ကိုယ်ဒီနာကြီးကမာလာမင်းမှာတက်လို့ချင်းစစ်တိုင်းစစ်ပြည်ဒါမြတ်စွာဘုရားကိုရောမြတ်ဓာတ်တော်တွေမှန်များစစ်ပုံစစ်စုပြုပြီးတော့ငါအညီမျှဝေမယ်ဒေါနာပုံနာဒီနေရာမှာဝေတယ်နော်မှန်ပါဗျာဓာတ်တော်လည်းဘယ်လောက်ရလဲဆိုတော့စစ်စိတ်စီနော်မှန်ပါဗျာဒီနဲ့ရှင်နှစ်တင်းစီအဲဒီစစ်စိတ်ကိုစစ်ပုံစစ်စုပြုလိုက်တော့မင်းတစ်ပါးလည်းစိတ်ကြရတော့ကွာနော်မှန်ပါဗျာအဲဒီမှာမြတ်စွာဘုရားကိုရောမြတ်ဓာတ်တော်တွေစုပေါင်းပြီးဖြည့်သွင်းတတ်တဲ့ယရဏပေါင်းတော်ကြီးအဖုံးလှက်လိုက်တဲ့အခါကျတော့ဒေါနာပုံနာကအထက်ကြည့်လိုက်တော့ခြေတော်ဆင်းနဲ့သဝန်းဝန်းနဲ့တောင့်နေတဲ့ဓာတ်တော်အစုံကြီးမြင်ရတော့ဒေါနာပုံနာကြီးမဖြေနဲ့မစီနဲ့ဖြစ်ပြီးတော့မျက်ရည်တွေကြပြီးဆက်ကြီးတင်နေငိုးကြတယ်ကိုနော်မှန်ပါဗျာခါတိုင်းတော့ဖြင့်ခြေတော်အရှင်းရှိတဲ့မြတ်စွာဘုရားကိုရောမြတ်ရဲ့စီနဲ့တော်ကြီးဖူးမြင်ရအခုတော့ဖြင့်အရှင်ဘုရားရဲ့မျက်တော်မဖူးမြင်ရခြေတော်အရှင်းရှိတဲ့တဝန်းတော်ဓာတ်တော်တွေသာလည်းဖူးမြင်ရပါလားဆိုပြီးတော့လိုက်လဲလဲနဲ့ဝင်းနဲ့ပက်လက်ညူကျုံးမရဒီနေရာမှာတော်တော်ကြီးငိုကြွေး
သူငိုတာမြင်တော့ပတ်ဝန်းကျင်တွေဝိုင်းထားတဲ့စစ်ပြည်တော်ကမင်းပေါင်းကလည်းထုံးမဲချငိုကြတယ်နော် မှန်ပါလားဗျာ သူပြောတဲ့စကားအရပြန်ပြီးတော့တတိယပြီးတော့ဝမ်းနက်ပက်လည်းဖြစ်ပြီးတော့မခင်းနဲ့မရှိနဲ့ဖြစ်ပြီးတော့ငိုဝဲကြီးရှင်ဒါပြီးတော့ဒေါနာပုံနာကအဲ့ဒီရှင်ကြီးရှိတော့ဝိုးဝဲရှင်ရဲ့အခိုက်မှာလစ်တဲ့ဆိုပြီးတော့ပုံနာဆိုတာပြိတ်ကောင်းတာပုံအကြတဲ့လေအုတ်တာနော် မှန်ပါလားဗျာ ဟိုကငိုဝဲရှင်နေတော့ဒင်းလို့တော့တတိတော့လစ်နေတော့ငါတော့လစ်လိမ့်မှပဲဆိုပြီးတော့အဲ့ဒါလက်ရအဆက်ဆွေတော်တစ်ချောင်းကိုကြောက်သူယူပြီးတော့လူရဲ့ခေါင်းပေါင်းကြညှက်ထားလိုက်ဟိုမင်းတွေကလည်းစက်ကြီးတင်နေပြင်မလာငိုးနေတော့မမြင်လိုက်ဘူးကွာနော် မှန်ပါလားဗျာ အဲ့ဒီအလစ်ကလေးမှာပဲအုပ်လိုက်ငါတော့နေရာကြပြီးလက်ရဆိုတော့ငါရပြီအဲ့ဒါလည်းငါစီးပြီးကိုးွယ်ပါဒီနေရာခိုးတာတော့တို့အပြစ်မဆိုပါဘူးကွယ်အမှန်တကြီးမျိုးလုံးလုံးနော် မှန်ပါလားဗျာ ဒီနေရာကိုရင်တော့အပြစ်ပေါ်လို့မဆိုတော့တရားအာကြီးလို့ဆိုရမှာပေါ့ဒါနဲ့ဓာတ်တော်ကြီးရဏပန်းအောင်ကြီးဖွင့်ပြီးတော့ဓာတ်တော်ကြီးအပြီးပြီးနဲ့ခွက်နဲ့ချင်းတော့ဝေလိုက်တော့ရဏကွက်ဒီနဲ့ရဏပန်းနဲ့အပြီးပြီးခံတော့ဓာတ်တော်အားလုံးမှာစစ်စီပဲရှိတယ်စစ်စိတ်ပဲရှိတယ်လို့မင်းတစ်ပါးနဲ့တစ်စိတ်ကြမင်းတစ်ပါးနဲ့တစ်စိတ်ကြဝေလိုက်တော့ဓာတ်တော်ကုန်တော့ဓာတ်တော်လည်းကုန်ပြီဓာတ်တော်ကုန်တော့ငါကောင်းညှက်ထားတဲ့လက်ရဆွေတော့ငါရတော့မှာပဲငါအခုကတော့ထိတ်တန်းတော့တော်ကြပြီသူဝမ်းမတက်ကနဲ့စမ်းကြည့်နော် မှန်ပါလားဗျာ စမ်းကြည့်တော့ဘယ်ရှိတော့တော့နဲ့သူရဲ့အုတ်ခေါင်းရမှာသူရဲ့ခေါင်းပေါင်းကြညှက်စင်အခါတွေကတာရီနာနတ်ပြည်ကကြားလဲသူ့ရဲ့လင်းနဲ့ပိုးပြီးတော့နော် မှန်ပါလားဗျာ အလစ်ကြည့်ခေါင်းပေါင်းကြကိုဆွေတော်ညှက်ပြီးတဲ့ဒီဇိုင်းနဲ့ကိုကကြည့်လိုက်တယ်ဒေါနာပုံနာတော့လက်ရဆွေတော်တော့ခေါင်းပေါင်းကြညှက်ပြီးခေါင်းပေါင်းကြညှက်တာဟုတ်ပြီသူကဒီဆွေတော်နဲ့ထိုက်တအောင်တကယ်စီပြီးပြီးတော့ကိုယ်ွယ်နိုင်တဲ့အခြေအနေရှိသလားလို့ကြည့်လိုက်တဲ့အခါကျတော့မမြင်ဘူးတဲ့ပုံနာအသိခန္ဓာမတူပါဘူးကွာနော် မှန်ပါလားဗျာ ဒီဆွေတော်နဲ့သူနဲ့မတော်ဘူးတဲ့ဒါကြောင့်သူ့အစ်ကိုဒီဆွေတော်ငါယူပြီးတော့တာရိနာနတ်ကြီးကသူလာမိဖုရားဌာပနာမပဲဆိုပြီးတော့ဟောဒီနေရာကြားမြတ်နတ်တွေအေးပါတကူနဲ့ကျုပ်ဆိုအုပ်သွားပါနော် မှန်ပါလားဗျာ အဲ့ဒါလခိုးနဲ့သဝက်နှောင်းတယ်ဆိုရအဲ့ဒီကစပထမကဒေါနာဘုံနာသခိုးမလား သခိုးပါဗျာ သူ့လက်တော်နဲ့တရားတစ်ဆက်အုပ်ရတော့အဲ့ဒါသဝက်ကိုနော် မှန်ပါလားဗျာ လခိုးနဲ့သဝက်နှောင်းတယ်တရားနဲ့အုပ်သွားယူပါရှိဒီတော့မှသူ့ခေါင်းပေါင်းကြကိုပြန်ပြီးတော့ရှာတဲ့ခါကျမရှိရှာတဲ့ခါမရှိတော့အဝေမတက်ဆရာငါဆိုတဲ့အတိုင်းငါအာဟုအာရတခုနဲ့ဒီလက်အဆွေတော်ကြီးငါရအောင်လားလို့ဥယျာဉ်ကြမှာငါညှက်ထားပါတယ်အခုတော့စမ်းကြည့်တော့မရှိငါတဲ့ကလေးနဲ့တကူကအုပ်သွားမှာပဲဒါလည်းငါကိုးကွယ်ဖို့အခုအချိန်ခါကြကမှဝေပြီးတာမှငါအခုမရှိတဲ့အတွက်ငါပြန်ပေးကြအောင်ဆိုစကားမကောင်းဘယ်နဲ့ဒီမှာတောင်းလို့ရအောင်တောင်းလို့လည်းမတော်ဒါလည်းမတော်တော့သူဖွက်ထားတဲ့လက်ရအထက်စေတော်ပျောက်ဆုံးသွားတယ်ဆိုတဲ့အကြောင်းလည်းဒီမင်းတွေထုတ်ပေါ်ပြောလို့လည်းမတော်ဒါသခိုးသူလိုမငိုဘူးကောနော် မှန်ပါလားဗျာ ဒီလိုပြောတယ်မတော်ဒါလည်းငါကိုယ်ကိုယ်ကြလက်မဲ့ဖြစ်နေဖို့ဆိုတော့သူကဘာတောင်းလဲဆိုတော့အချင်းမင်းသားတို့အချင်းချင်းမြင်တို့ငါမြင်ရတဲ့အတိုင်းမင်းတို့အသီးသီးစစ်စစ်ရှိတဲ့ဓာတ်တော်တွေအသီးသီးအညီညဝေလိုက်တော့ငါကိုယ်ကိုယ်ကြဘာမှမရှိဒါကြောင့်ဓာတ်တော်တွေဖြီလောင်းထားတဲ့ယရနာပန်းတော်ကြီးငါပြီးကြပါယရနာပန်းတော်ကြီးကလဲတာဝယ်ရွှေသားပြီကွာနော် မှန်ပါလားဗျာ တောက်စင်းနဲ့ရောက်တော့သိစီမကတန်းပြန်ကိုလာပေးနော် မှန်ပါလားဗျာ မပေးနိုင်ဘူးတဲ့မပေးနိုင်တော့ဓာတ်တော်ချင်းနဲ့ခွင့်ရပေးလိုက်